Ubuntu 18.04 long time version ကျောင်းကျွန်တော်ရှင်းပြတော့ဖြစ်ပါတယ်အခုကျွန်တော်သုံးနေတဲ့ Ubuntu ပေါ့နော် Ubuntu လို့ရခေါ်တယ် version ကတော့ 18.04 long time version ပေါ့နော်ဟုတ်ပြီကျွန်တော်ဒီ Ubuntu 18.04 ဟို long time version ကို set မှာ install လုပ်ပြီဆိုရင်ကျွန်တော်မြင်နေရမယ် screen design ပေါ့နော် desktop ပုံစံကဒီလိုမျိုးဖြစ်ပါတယ်ဒီလိုမျိုးဖြစ်နေပေါ့နော်အဲ့တော့ကျွန်တော်ဒီဘာတိုင်းကြီးတစ်ခုတော့ကျွန်တော်က docs to dot လို့ခေါ်တယ်ပေါ့နော်ဒီဘာတိုင်းတစ်ခုတော့ docs to dot လို့ခေါ်တယ်ပြီးကြဒီအပေါ်ကဒီဘာတိုင်းလေးကိုကြောတော့ကျွန်တော် notification bar လို့ခေါ်တယ်ပေါ့နော် notification bar လို့ခေါ်တယ်ဒါလေးတော့ icon လို့ခေါ်တယ်ပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့ဒီမှာအင်္ဂလိပ်နဲ့ unicode သုံးလို့ရတဲ့ cloud လေးရှိတယ်ပြီးရင်ဒါ night mode ပေါ့နော် night mode လောက်ထားရတာလေးရှိတယ်ပြီးကြဒီနောက်မှာကျွန်တော်တို့တရိကန်စာထိုးလေးကိုနှိပ်လိုက်မယ်ဆိုရင်အတန်တိုးချက်လုံးလို့ရတာတွေဒီမှာ wifi ချိတ်တာတွေဘက်ထရီအသင်းနာပြရတဲ့ဟာတွေပြီးဒီမှာအကောင့်ပေါ့နော် Ubuntu account လုပ်တဲ့ဟာရဲ့ပြီးဒီမှာ setting တွားလို့ရတဲ့ setting ရဲ့ log ချလို့ရတဲ့ဥစ္စာရဲ့ power ပိတ်လို့ရတဲ့ဟာပေါ့နော်ဒီမှာ power ပိတ်လို့ရတဲ့ဟာရဲ့ရှိပါတယ်ကျွန်တော်ဒီဒီမှာဒီဟာလေးကိုတော့ကျွန်တော် show applications လို့ခေါ်တယ်သူ့ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီUbuntu operating system ထဲမှာထည့်ထားတဲ့ software အားလုံးကိုမြင်ရမှာဖြစ်ပါတယ်။ဟုတ်ပြီဒီရဲ့ search bar လေးမှာလည်းကျွန်တော်လိုချင်တဲ့ဥစ္စာကိုစာရိုက်ပြီးမှရှာလို့ရတယ်ပေါ့နော် software ကိုစာရိုက်ပြီးမှရှာလို့ရတယ်။ကျွန်တော်ဒီ Ubuntu မှာ Play Store လို့ပဲ software download ဆဲဖို့အတွက် app manager လေးထည့်ပေးထားပါနော်။အဲ့တော့အဲ့လားလေးတည်ချင်တယ်ဆိုရင်ဒီ search bar မှာ app app လို့ရေးလိုက်အမှန်က software ဆိုတာတွေ့ရမှာပေါ့နော်။အဲ့ software ကိုဖွင့်လိုက်ရင်ဒါ Ubuntu ပေါ့နော် Ubuntu အတွက် software တွေ download ဆွဲဖို့အတွက်ဘာပေါ့ Play Store လို့ပုံစံလေးနဲ့ application လေးဖြစ်ပါတယ်ဟာသူရဲ့ဒါသူ Ubuntu မှာပါတဲ့ထည့်ထားတဲ့ software ပေါ့နော်ဒါကတော့ကျွန်တော် Ubuntu Linux တွေမှာသုံးလို့ရတဲ့ Photoshop software ပါဒါလည်း Photoshop အတွက်ထည့်ပေးထားပါနော် GNU Image လို့ခေါ်တယ်Jim ပေါ့နော် Jim လို့ခေါ်တယ်သူက Jim ဒါကတော့ open source ပေါ့နော် open source open source ပေါ့နော်ဒီဥစ္စာလေးကိုလည်းတုံးကြည့်ပါဦးနော်ဟုတ်ပြီနောက်တဲ့ကျွန်တော်ပြချင်တဲ့ဟာလေးကတော့ဟုတ်ပြီဘင်းနဂရုံးတောက်တဲ့ဟုတ်ပြီထားရပါတော့ကျွန်တော်ဒီ Ubuntu မှာကျွန်တော်တို့တာမီနယ်လည်းရှိရောเนาะတာမီနယ်အဲ့ဒါတာမီနယ်ရှိတယ်ဒါတော့ကျွန်တော် Ubuntu ရဲ့တာမီနယ်ပါတာမီနယ်ကတော့ကျွန်တော်တို့ကွန်ပျူတာတိုင်းမှာပါတယ်ဗောနော Windows တွေမှာလည်းပါတယ်ကျွန်တော်ဒီ Linux တွေမှာလည်းပါတယ်ဒါတော့တာမီနယ်ပါတခုတူကြတော့ကျွန်တော်တို့ Linux မှာတော့တာမီနယ်ကိုအသုံးများပါတယ်တာမီနယ်နဲ့အားလုံးထိန်းချုပ်လိုက်ရအောင်နော်ဟိုကျွန်တော်သူ့ရဲ့ setting အကြောင်းလေးတစ်ချက်ရှင်းပြမှာဖြစ်တယ်အဲ့တော့ဒီနောက်ပရိကာလေးနှိပ်မယ် setting ကိုတစ်ချက်နှိပ်မယ်ပေါ့နော် setting ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာဒီလိုမျိုးမြင်ရမှာဘယ်လိုမြင်ရပြီဆိုရင်ဒီကပရိကာလေးနှိပ် back area နဲ့တွားလို့နော်အဲ့တော့ပထမဆုံးမြင်ရမှာ wifi ပေါ့နော်ဒီ wifi ကိုထောက်လိုက်ရင်က wifi နဲ့ပတ်သက်တဲ့ဟာတွေလုပ်လို့ရတယ်ပေါ့နော်အဲ့ဒုတိယတစ်ခုကတော့ဒုတိယ setting က bluetooth ပေါ့ bluetooth နဲ့လိုက်လဲဆိုတော့ bluetooth နဲ့ပတ်သက်တဲ့ဟာလေးလုပ်ရမယ်နောက်တစ်ခုကတော့ background ပေါ့နော်ဒီ background ကတော့ကျွန်တော်တို့ဒီအခုလက်ရှိဒီအနောက်မှာမြင်နေရတဲ့ desktop background နဲ့ log ကြတိုင်း log screen background ချိန်ဖို့လည်းဖြစ်ပါတယ်ဒီ dock ဆိုတာကတော့အခုကျွန်တော်တို့ဒီဘယ်ဘက်မှာတွေ့နေရတဲ့ဘာတိုင်းတစ်ခုလုံးပြောတာပါ notification ကတော့ဒီအပေါ်ကဒီ notification ချိန်ဖို့တာဖြစ်ပါတယ် search ကတော့ကျွန်တော် search ပဲပေါ့နော် region က language မှာတော့ကျွန်တော်တို့ဒီအော်အရင်ဖုန်းနေလိုပါပဲတခြားကွန်ပျူတာလိုပဲပြုပြင်လို့ရတယ်ဒီ universal access ပါလဲကျွန်တော်တို့ပြုပြင်လို့ရတယ်ပြီး online account တွေပေါ့နော် online account facebook တွေတုံးချင်တာလည်းရှိဖြစ်လုပ်လို့ရပြီး privacy တတ်မှတ်လို့ရတယ်ပြီးရင်မှာ sharing center တွေလည်းပါတယ်ပြီးရင်မှာအတန်နဲ့ပတ်သက်ပြီးမှာပေါ့နော်ဟို speaker microphone လို့အမျိုးဥစားတွေထိန်းဖို့ပေါ့နော်ညှိဖို့အတွက်လည်းပါတယ်ပြီးကျွန်တော်ဒီ power ပေါ့နော် battery နဲ့ပတ်သက်ပြီးတော့လည်း setting ရှိတယ်ပြီးကျွန်တော်ဒီ network နဲ့ပတ်သက်ပြီးတော့လည်းဟာရှိရပါတော့ setting လေးရှိရပြီး device တွေနဲ့ပတ်သက်တဲ့ setting ရှိရပါတော့ display ပြင်မလား resolution တွေပြင်လို့ရတယ်
ပြီးရင်မှာကီးဘုံနဲ့ပတ်သက်တဲ့ဓာတ်တွေလည်းပြင်လို့ရတယ်ဒီနေရာမှာဆိုရင်ကျွန်တော် shortcut key တွေတက်မှတ်လို့ရအောင်ပြီးမောက်စ် and touchpad တွေလည်းပြင်လို့ရတယ် printer နဲ့ချိန်လည်း printer ပေါ့နော် removable device ဆိုတာကြောင့် memory card တွေထည့်ရတယ်ဖြစ်ဖြစ်ပေါ့နော်ဒီမှာ color တွေပြင်လို့ရတယ်ဟုတ်အပြင်ပြန်ထွက်လိုက်မယ်အောက်ဆုံးမှာကျန်တဲ့ setting တစ်ခုကတော့ကျွန်တော်တို့ဒီ day ကတော့ကျွန်တော်ဒီကွန်ပျူတာအကြောင်းနဲ့ဒီကျွန်တော်တုံးတဲ့ set နဲ့ပတ်သက်ပြီးမှပြရတဲ့အချက်လက်တွေပေါ့နော် date and time မှာကျွန်တော်အချိန်နေနိုင်ပြီးပြင်လို့ရတယ် user မှာတော့ကျွန်တော် account တွေဖန်ပြလို့ရတယ် default application တွေရှိပါလားဒါတော့ကျွန်တော် setting နဲ့ပတ်သက်ပြီးမှအမြန်လေးကျွန်တော်ရှင်းပြသွားဖြစ်ပါတယ်ဒီ setting တွေလည်းကျွန်တော်ဒီမှန် blue လေးနဲ့ရှာလို့ရပါနော်မှန် blue နဲ့ယူမှာ collision နဲ့ setting ကိုရေးနိုင်တယ်ရှာလို့ရပါတယ်ဟုတ်ပြီကျွန်တော်တို့ရှင်းပြမှာ file manager အကြောင်းပေါ့နော်ကျွန်တော်ဒီ window မှာဆို my computer ကြီးပါတယ်ပေါ့နော်အဲ့မဲ့ကျွန်တော်ဒီ Ubuntu မှာတော့အမျိုးဟာမပါတော့ဘူးအဲ့ဒါဆိုကျွန်တော် file ဆိုရင်းမှရှိတယ် file ဖွင့်လိုက်မယ်ဆိုတော့ကျွန်တော်ဒီမျိုးနေရမယ် other location ကို check နေ other location ကိုနေလိုက်ရင်ဒါတော့ကျွန်တော် Linux ရဲ့ hard disk ပေါ့နော် Linux hard disk ပိုင်းထားတဲ့နေရာ other location တွေကဒီအောက်ကဟာရောတခြား partition ပေါ့နော်ပြောချင်တာက partition D လို့ partition E လို့ပေါ့နော်ပြီးတော့ internet ချိန်ထားဆိုရင် network ချိန်ထားဆိုဒီမှာ no file ကြီးလေးရအောင်ပေါ့နော်ဒါတော့အမိုက်ပုံးပါဒီမှာ video picture music download document desktop เนาะအဲ့လိုမြင်ရမှာပေါ့เนาะဟောပြီးဒီလောက်ဆိုရင်ကျွန်တော်တို့ဒီ Ubuntu ရဲ့ 2018.0.4 ပေါ့เนาะ 0.4 version ကိုနည်းနည်းနားလည်မှာဖြစ်ပါတယ်ဒီပြင်ကန်းစာဒီလောက်ပါပဲ